ပြီးတော့မှဆရာတို့ဘက်နဲ့ဒီတော့ပါဝင်ပြီးတော့ဒီလိုဘုံတော်ချီးမွမ်းတဲ့စီစဉ်မှာပါဝင်တဲ့အတွက်ရရှိတဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်။ဘာလို့လဲဆိုတော့ကျွန်မဒီတော့ပြီးခဲ့တဲ့နှစ်တွေကတော့2017ကနေစပြီးကျွန်မဒီဘန်ကောက်ကိုရောက်လာပြီးကျောင်းတက်ပါတယ်။ကျောင်းတက်2017ကဆရာဒီလို gospel trip တစ်ခါ trip တိုင်းမှာကျွန်မအရေးရတော့ live ဖြစ်ပါတယ်။နှစ်တိုင်းတော့ဆရာသွားတဲ့နေရာကျွန်မတကောက်ကောက်ပါခဲ့ပါတယ်လို့ဒီနှစ်လည်းကျွန်မဆရာကဆရာညမောင်းလုပ်မယ်ဆိုပြီးတော့ကျွန်တော်လည်းလိုက်မလားဆိုတော့လိုက်နိုင်လိုက်ခဲ့ပါလို့ကျွန်မလိုက်ပါမယ်လို့သူ့ကိုတတိပေးခဲ့ပါတယ်ဆရာဒါပေမဲ့တကယ်တမ်းကျတော့ကျွန်မပေါ့နော်မြန်မာပြည်ကိုပြန်ရမယ့်အခြေအနေရောက်လာပါတယ်အဲ့ဒါကျွန်မမြန်မာပြည်ကိုပြန်ရမှာဖြစ်တဲ့အတွက်ကျွန်မအနေနဲ့ပေါ့နော်ဒီညတော့နောက်ဆုံးပေါ့နော်ဒီကလည်းကျွန်မကျန်းမာရေးချင်းတော့ဆရာမလိုက်ဖြစ်ခဲ့ဘူးဒီနေ့တော့ဖျားရှင်ပေးတဲ့အခွင့်အရေးဒီချိန်တိုင်းပေါ့နော်ကျွန်မအမှုရယူလိုက်ပါတယ်ဒီပြားလို့ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ကျွန်တော်ဒီဆိုတဲ့ချင်းကတော့အရာရာလို့မြင်ရပါတယ်ကျွန်တော်တို့အတန်းပညာတက်တဲ့ခါမှာကျွန်တော်တို့သင်္ချာပု္ပ္ပစာတွေရှိပါတယ်ကျွန်တော်တို့ပု္ပ္ပစာတန်းမှာအဖြစ်ရှိတယ်ခါတည်းပု္ပ္ပစာတွေကလွယ်တယ်ဒါပေမဲ့ခက်ခဲတဲ့ပု္ပ္ပစာတွေလည်းရှိပါတယ်ဒါပေမဲ့ဘယ်လောက်ပဲခက်ခဲတဲ့ပု္ပ္ပစာဖြစ်ပါစေအဖြစ်ရှိတယ်ဒီလိုပဲကျွန်တော်တို့အသက်တာမှာလည်းဒီခါတည်းကျွန်တော်တို့ကြုံတွေ့ရတဲ့ဒီခက်ခဲပြဿနာတွေခါတည်းကျွန်တော်တို့နားမလည်နိုင်တဲ့အခြေအနေမျိုးမျိုးရှိပါတယ်။ဘာကြောင့်လဲဘာလို့ဒီလိုဖြစ်ရတာလဲဆိုတဲ့အခြေအနေတွေမျိုးကျွန်တော်တို့ကြုံတွေ့ရမှာဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်တို့သိထားရမှာကဒီရာအားလုံးရဲ့အဖြစ်ကျွန်တော်တို့ပေးနိုင်တဲ့တယောက်ရှိပါတယ်။ဒါတော့ကျွန်တော်တို့ဘုရားရဲ့ဖျားရှင်တွေရှိပါတယ်။အဓိကတော့ကျွန်တော်တို့ဒီအဖြစ်ကိုမသိမချင်းမှာကျွန်တော်တို့ဒီဘုရားသခင်ကိုအမြဲတမ်းဘုရားပြောတဲ့စကားကိုကျွန်တော်တို့အမြဲတမ်းနားထောင်လို့ဘုရားပေးတဲ့အဖြစ်ကိုကြားနိုင်တဲ့အတွက်ကျွန်တော်တို့ဘက်ကဘုရားနဲ့အမြဲတမ်းဝါပြီးလို့ပြောရတယ်။ရာရာဆွဲတဲ့ချင်းတွေနဲ့ကျွန်တော်ဒီလိုချစ်ချင်ပါတယ်။
ကြီးစွာဖျားခင်နာမတော်ကြီးမားပါတယ်လို့ဆရာတပားကျွန်တော်ပြောပါတယ်ဘောမတ်စ်တဲ့မိဖျားခင်ကိုအချိန်မပေးပါနဲ့လို့ဟမ်ဖျားခင်ကိုအချိန်မပေးရဘူးအချိန်မပေးနဲ့ဦးစားပေးပါအချိန်ပေးတာနဲ့ဦးစားပေးတာညာအချိန်ပေးရဆိုတာမနက်မိုးလေးနဲ့မိုးညလုံးဖွင့်လိုက်တာနဲ့ကျန်းစာပတ်စုတောင်းတယ်။အော်မနောက်မှလုပ်တော့မယ်ဒါလေးပြီးမှပဲအချိန်ပေးတာဖတ်တာတော့ဖတ်တယ်စုတောင်းတယ်အချိန်ပေးတာဦးစားပေးတာကြတော့ညလုံးဖွင့်လိုက်တာနဲ့ဘုရားခံနေမှဖြစ်တယ်။ဘုရားခံနေမှဖြစ်တမန်ကျမ်းစာလည်းဘုရားခင်နိုင်ငံတော်နဲ့ဖြောင့်မခြင်းတရားတော်ကိုရှေ့ဦးစားပေးရှာမှလာတယ်လူရဲ့အရာတွေပြရမှာဖြစ်။နောက်ဘုရားကကျွန်တော်အသက်တာမှာအချိန်မပေးဘဲနဲ့ဦးစားပေးဖို့အရေးကြီးပါတယ်။ဘဝတက်တာမှာဘုရားတို့နံပါတ်1ထားပြီးရှုပ်ချက်ခံနေတယ်။ဒါကြောင့်ဒီနောက်ဆုံးသောကာလကျွန်တော်တို့ခုပါဆိုရင်နောက်ဆုံးသောကာလရောက်မယ်။နောက်ကိုယ့်အသက်တာပြန်နေပြင်ဆင်ပြီးတော့ဘုရားကိုဦးစားပေးပါ။ကျွန်တော်တို့10နှစ်လောက်လောက်မယ့်အရာကိုဘုရားကတစ်စက္ကန့်နဲ့လုပ်ပေးလို့ရတယ်။အဓိကပြဿနာကျွန်တော်တို့ဘုရားကိုဦးစားမပေးတာဖြစ်တယ်။ဘုရားကိုဦးစားပေးတာ။နောက်ဆုံးသောကာလမျိုးရဲ့အသက်တာပြင်ဆင်ပြီးတော့ဘုရားခင်ထံကိုပြန်လဲစက္ကန့်နဲ့ပြရတဲ့ကျွန်တော်နောက်ဆုံးနေ့ဆိုတဲ့အချိန်လေးနဲ့အရာချင်းတွေမှာပြကြတယ်။
မင်္ဂလာပါဘာလို့ပြောပါမလဲမြစ်တာဆိုတာအတော်ပြန်ရှိပါတယ်မင်္ဂလာပါလို့ပြောလိုက်တယ်ကျွန်မမင်္ဂလာပါလို့ကြားချင်တာပါဒါလေးကိုကျွန်မပုံမှန်နဲ့ပြောပြပါတယ်ကျွန်တော်အားလုံးသိတဲ့ဟာလေးပြောရအောင် God is good all the time God is good. God is great all the time amen ဒီအရာကကျွန်မဖြစ်တာပါပြောရင်ပြောရင်ဖျားခင်ကောင်းတဲ့ရှင်သာလေးတာလေးညီစရရတယ်ဖြစ်ပါတယ်ဖျားခင်ကောင်းတဲ့တိတာပဲဒါပေမဲ့ကျွန်တော်တို့နှုတ်ကတရက်ကိုတစ်ခါဖြစ်ပါတယ်ဘုရားပြောတယ်ကျွန်တော်တို့ဖန်ဆင်းထားတဲ့လူတွေကကိုယ့်ကိုချီးမွမ်းရင်တော့ပြီးကြည့်ဖြစ်တယ်ဟာဆရာရခက်လာတော့မဟုတ်ဘူးလေဆရာကျွန်တော်ဆရာဆိုရင်ဆရာအသက်ဘယ်လောက်လဲပြောတယ်ဟာဆရာအဲ့လိုမထင်အောင်လုံးဝ50ကျော်ပဲထင်တယ်ဆိုင်ရှာမယ်ဆရာတွေးဖို့ပြောချင်တာကကျွန်တော်တို့တရားမတရားချီးမွမ်းတဲ့အခါမှာဒီဖြစ်တဲ့နာမည်ရှိရှိတယ်ဘုရားခင်ကိုရနှုတ်ကတော်မှာပြပြထားတယ်ချီးမွမ်းခြင်းကနှုတ်ကိုလေးပါနော်ကဲ့ရဲ့ဖြစ်ခြင်းကဒီလိုကိုလေးပါစဉ်းစားပြီးမှမပြောနိုင်ဘူးဆိုတော့ပြောတယ်ကျွန်တော်ယုံကြည်သားပြီးတွေကိုဆုံးမထားတဲ့မှာကြာဖြစ်တယ်ကျွန်မအသက်တာလေးကိုနည်းနည်းလေးပြပြပါမယ်လို့ဆိုတဲ့ချင်းလေးနဲ့တိုက်တဲ့ချင်းနဲ့တိုက်ဆိုင်တဲ့တက်တည်ခံချက်လေးတူပြီးတော့နော်ဒီချင်းလေးကအစွမ်းတက်တည်နေတဲ့ချင်းလေးဖြစ်ပါတယ်ဒီချင်းလေးကိုကျွန်မအမေရိကန်ကိုရောက်သွားတဲ့အခါမှာဖလော်ရီဒါကဒီမဆမ်းမိုင်းတော့ကချင်ပါလေအဲ့မှာသူကနေပြီးတော့ကျွန်မကိုအဲ့မှာ hostel တော့ hostel ပေါ်တဲ့အခါမှာမရနာလို့ဒီချင်းလေးကိုဆိုပါလားကျွန်မဒီချင်းလေးရဲ့ဒီချင်းလေးကိုပြင်ပြနေတာအဲ့ကမှကျွန်တော်ပြန်ပြီးတော့နားထောင်နေတယ်။အော်ဒီချင်းလေးကျွန်တော်ဆိုပြရတယ်ဒါပေမဲ့ကျွန်တော်ဒီချင်းလေးပြန်မကြားတာကြားလာလို့ဖြစ်တဲ့အခါမှာအခုအဲ့ဒီချင်းလေးပြန်ကြားတဲ့အခါမှာကျွန်မရဲ့တက်ကဒီချင်းကိုပြန်ဆိုရင်းနဲ့ပဲကျွန်တော်ပြန်ပြီးတော့ပြန်တိဆောက်ပြရတယ်။အစွမ်းတက်တိဆိုတဲ့ချင်းလေးဖြစ်တယ်။ဒီစွမ်းတက်တိဆိုတဲ့ချင်းကဘာလို့ပြောထားတာလဲဆိုတော့ကျွန်တော်ရဲ့တက်တာကိုစဉ်းစားကြံစည်ထားတဲ့လွတ်သွားရတဲ့အချိန်ချင်းမှာဒုက္ခဆင်းရဲတွေဝမ်းနည်းခြင်းတွေကြုံတွေ့လာတယ်။ကျွန်မရဲ့အတ္တမှာမျောလင့်ထားတယ်မဖြစ်လာတဲ့အခါကျွန်တော်ဒုထောက်ပြီးတော့ငိုကြွေးနေတာလေ။ဖျားသူဘာကြောင့်လဲဆိုကျွန်တော်မေးဖို့များစွာမေးပြီးပါတယ်။ဒါပေမဲ့အဖြေမရခဲ့ဘူး။ဘာလို့လဲဆိုကျွန်တော်မေးနေတာလေ။ဖျားသူဖြေနေတဲ့တဲ့ကျွန်တော်နားမမထားဘူး။ဖျားခင်ကျွန်တော်ကိုဖြေပေးပါကျွန်တော်ဘာကြောင့်ဒီလိုအမေရိကန်မှာလာပြီးဒုက္ခခံနေရတာလဲ။ကျွန်တော်မြန်မာပြည်မှာကိုပါကိုချင်းဆိုပြီးတော့တော့မင်းလာပါကျွန်တော်တို့နေလို့ရတယ်။ဘာကြောင့်အမေရိကန်မှာလာလို့သူများလုံးမမလုပ်ရတာလဲ။ဘာဖြစ်လို့ဒီလိုမျိုးပေါ့နော်။ကျွန်တော်တို့မြန်မာပြည်မှာလို့ပြောရတယ်အမေရိကန်နိုင်ငံမှာပြည်နာမတင်ရတဲ့အခါမှာကျွန်တော်တို့တဲ့ဆိုတော့အလုပ်ကတော့မရှားဘူးဒါပေမဲ့လုပ်ရတဲ့အခါမှာကိုမလုပ်ဘူးလေနော်။အဲ့လိုမျိုးဥပမာကျွန်တော်ဆို warehouse မှာလုပ်တယ်ဆိုရင် warehouse ရဲ့ PCC အကုန်လုံးကိုစီးရင်းနဲ့ကျွန်တော်တို့ပြရတယ်။အဲ့စီးရင်းကိုကျွန်တော်တို့ဘာနံပါတ်နဲ့ PCC အကုန်ပြရတယ်။အဲ့လိုမျိုးလုပ်ရင်းနဲ့ PCC ထားရတယ်ပြည့်မှာကျွန်မဝယ်နေတာကျွန်တော်တို့ကတော့ငါဘာလုပ်နေရလဲဆိုတာပြန်မေးပြီးတယ်။အဲ့လိုမေးရင်းနဲ့ကျွန်တော်နေရီကစားကြတယ်။ညခေခေါ်လာတော့ညခေတမီးကိုဒီနေရာမှာဘာလုပ်ခိုင်းတာလဲ။ဒီလောက်ကတမီးလုပ်ရမယ်လေ။အဲ့တော့ကျွန်တော် complaint တယ်ဒါပေမဲ့ဖျားကျင်တဲ့အတန်ကျွန်တော်ကြားခဲ့ပါဒီလိုနဲ့ကျွန်မအဖြေကိုဘယ်ချိန်မှရခဲ့လဲဆိုတော့နောက်ဆုံးတစ်နေ့မှာကျွန်မမခံနိုင်တော့တဲ့ဆိုတော့ဖျားကျင်တဲ့ကျွန်တော်လူကျွေးပြီးတော့တောင်းလျှောက်နေတဲ့ကျွန်မဒူးထားပြီးတော့နောက်ဆုံးကျွန်မစိတ်ကိုပုံပုံဖျားစီပြည့်တယ်အဲ့ချိန်မှာကျွန်မရဲ့အသက်တာဘာမှမခံစားဘူးလေညီဖြစ်သွားတယ်ခန္ဓာကိုယ်နဲ့ညီပြီးတော့ဘာမှမသိတော့လည်းကြားနေနေရတယ်ရက်လို့ချောက်လာဒါပေမဲ့အဲ့ချိန်မှာကျွန်မအရင်ကဘာဝမ်းသာတယ်လို့ပြောစိတ်ထဲမှာတခုခုရရွေးထွေးပြီးတော့ကျွန်မကိုဖိတ်လိုက်တယ်လို့ခံစားရတယ်ဒီခံစားချက်ကြီးကိုရတဲ့အခါမှာကျွန်မကိုရောတမီးရဲ့ဘဝမှာတမီးရဲ့လူစံနာနဲ့လုပ်ခဲ့တဲ့အရာအားလုံးကိုရောခွင့်လို့တောင်းတယ်ရှေ့ဆက်ရမယ့်တက်တာကိုရောလူရောရှိတဲ့အတိုင်းပဲဖြစ်ပါစေတမီးဖြစ်စီတဲ့အရာတွေကြားခင်ဖြစ်စီတဲ့အတိုင်းဖြစ်ပါစေဒူးထောက်နေရတဲ့စကားတွေပါအဲ့ဒီချိန်ကစလို့ကျွန်မတက်တာတကယ်စစ်ချိုးနေတယ်နော်ဘုရားရှင်တို့ကတော့ကျွန်မရဲ့ပြင်ဆင်ကြားစရာဆရာကလည်းနှစ်နှစ်လောက်လိုက်ပြီးကျွန်တော် post ဖြစ်နေတယ်တော့တက်တယ်
လေးချင်းနေတာလေဒီရဒီပြဘုရားပြင်နေတာပြီးတော့နီးကဆောက်ရှောင်းနေတာချင်းနဲ့မမ်းမြောက်စီကိုကျွန်တော်သိရှိရပါတယ်ဒီຢာလေးကဒီအစမ်းတက်တဲ့ဒီမှာတင်နေမှာဒီဆောင်းလာလေးမြင်တွေ့နိုင်မှာဖြစ်ပါတယ်အရောက်ချင်းစီတိုင်းကိုဒီချင်းအားဖြင့်ခေါ်အားပေးချင်ပါတယ်
လေးပေါ့နော်အမေရိကန်ကိုကြိုးပါလာပြီးတော့ကျမရဲ့အမှုကိုမြန်မာရောကျမနားမှာရောလိုက်ပြီးတော့ကူညီပေးနေတယ်ညီမငယ်လေးနောက်တော့အနေငယ်သူ့ရဲ့တက်တာလေးကြောင့်တက်တည်ခံမှာဖြစ်ပါတယ်သူကအချင်းမျိုးလေးဖြစ်ပါတယ်ဘောလူနော်တန်ပါအော်တန်ပါလို့ဖြစ်ပါတယ်နော်ဒီမြန်မာလေးကအနေငယ်ရရှိသွားတဲ့စီကိုတက်တည်ခံတယ်လို့ဖြစ်တယ်နော်ဆိုတော့အခုဒီကြည့်စရာနော်ဒီမှာရောအဲ့လိုစတဲ့ကိုဆက်လို့ပါတယ်ကောင်းတော့ရှာရဲတော့ဒီပေါ်လိုက်ဒီပေါ်ကကြည့်ကြည့်ပါဒီချေဆွဲတော့တောင်ကြီးကရှိမှတော့တောင်ကြီးကပါပါတယ်နော်ရတော့အစခုံတော့ဘယ်လိုရှာရလဲတော့ဒီဒီဆက်ဆက်ကောင်းနော်ဒီစကားတော့ဒီကနေဒီလိုမျိုးဆက်တော့တက်ကောင်းတယ်အောင်ကြီးမှာပြေရောဖြစ်တဲ့ခါမှာဝိကရဖြစ်တယ်တောင်းရကြည့်ရပါတယ်ဆွေးနွေးကြည့်သွားတယ်လူတွေသွားတယ်ပြောသွားတယ်ဒါပေမဲ့ယေရှုခရစ်တော်ရဲ့တက်တာလည်းမရှိပါဘူးမရှိကြပါဘူးလို့အသက်ဆက်တဲ့ပြည့်တဲ့ခါမှာအခုအဖွားတို့အဲ့ဒီတော့ပြည့်တဲ့မရှိအခုလည်းပါဆက်နေပြီရဲ့ဒီချက်ကကိုချင်ရောက်ပြီတဲ့တော့တဲ့နေရာမှာတဲ့တပတ်ဒီနေရာမှာတဲ့ခိုင်းဒီနေရာမှာတော့ဆက်နေဆိုဆောရတယ်တကယ်ချင်းလည်းဆူပြီးတော့ဆောကြနိုင်ရောပဲကျန်တာတည်းဘာဒီမှာလည်းတီးဒါပေမဲ့တပတ်ပြည့်တဲ့အခါမှာနေချင်းကလည်းဖြစ်ပြီးတဲ့ဆိုတော့ဒီကံမောပြောရင်အားလုံးစကားတွေကမှနေချင်းကိုခံပြီးတော့အသက်အပြည့်ပြည့်နဲ့လည်းကြီးပြင်းလာတယ်ကြီးပြင်းလာတဲ့အခါမှာဖြတ်တော့တော့တော့ပတ်တော့ဒီနေ့ဆွေးမှာပါလာတော့ပါတယ်ဘာလို့လဲဘာဖြစ်လို့လဲဆိုရင်အသက်တာဘုရားသခင်ကိုတကယ်ကိုတည်တယ်ဘုရားကျောင်းတွေမှာလာပြီးတော့အင်္ဂလိပ်ကိုဆရာတွေလာပြီးတော့အင်္ဂလိပ်ကိုလာဟောပြောတဲ့အခါမှာတည်ချင်းဘုရားတော်လာပြောတဲ့အခါမှာအဲ့ဒါလည်းဆိုရင်ငါလည်းချင်းတယ်ခရစ်တရားဖြစ်တယ်နောက်တော့ဆရာမလို့ဆိုပြီးတော့ခါတော့တော့ထောက်ခဲ့တယ်အတိရယေရှုခရစ်တော်ကားရမှာဒီကဘေးရဒီတော့ပဲဒါပေမဲ့တကယ်လည်းခေါ်လာတဲ့မှာတိသားဆိုတော့မသိဘူးတရက်တော့မှာဒီအေဝိဒေဆရာကပြောဟောတာနောက်မှဒီလဲကြီးရတော့ထိုင်ပြီးနားထောင်နေတယ်ပြောနေတယ်ဒီမှာထိုင်နေလို့ပြောတော့တကယ်ပဲဒီချက်စစ်ချလို့ရှိပါတယ်ဒီချက်စစ်ချလို့ရှိလို့ယေရှုခရစ်တော်ရဲ့အင်းတဲ့ပါရှင်ဖြစ်လက်ခံချက်တွေဆိုရင်လက်ထောင်ပါတယ်ဘုဘကိုရစလာယေရှုကိုလက်ခံထားပြီးဘာလို့လဲတကယ်အဲ့လိုလိုလာတဲ့ဒီကိုကြောက်ပါတယ်တကယ်ဒီချက်စစ်ချလို့တကယ်ရှိတယ်အဲ့ဒီချိန်မှာဘောဘောကြီးတယ်ဘောဘောဒါပေမဲ့ကိုကြည့်လေးတာကြည့်လိုက်တော့အကုန်လုံးကလည်းကိုအချင်းချင်းတွေပဲကိုအတိတွေပဲဆိုတော့လက်ထောင်ရှက်တော့မထောင်ကိုမဟုတ်ဘူးလို့လည်းအမှထိုင်ရပါတော့ဒါပေမဲ့တကယ်လည်းစိတ်ထဲမှာကြောက်လာတယ်လည်းမတီးပါဘူးလို့ပဲအခုတီးပါဘူးလို့ငါရဲတော့ဘာလို့လဲဆိုရင်ယေရှုခရစ်တော်ကတကယ်တီးတယ်ဘူးဆိုပြီးတော့ပြင်ပြန်လာတဲ့အခါမှာကျမ်းစာဖတ်တယ်ကိုတော့ဒီနေ့ဆရာပြောတဲ့ဒီလိုချစ်စိတ်ချဖို့ဆိုတာပါလေတော့နားရစီပါလို့ဆိုပြီးတော့စတောင်းကျမ်းစာဖတ်တဲ့အခါမှာကျမ်းစာတော်တွေကိုဖတ်ပြီးအဲ့ဒီအကြောင်းပြီးတော့ဖတ်အဲ့ဒီအကြောင်းဖတ်တော့လူတာအဲဒီစတောင်းရဲ့ရှိတယ်ဒီဝါဒမှာလည်းနော်ဘုရားရှင်ကလာပြီးတော့သူတော့တဲ့ပုံကိုစောင့်တယ်နော်စောင့်ပြီးလာကြည့်တယ်ဒီဝါဒမှာလည်းဘာဒီလာလဲမတီးတဲ့ခါမှာသူခုံပြတော့တယ်ပြောတယ်ဒါပေမဲ့ကိုယ့်ရဲ့ဘုရားဒီမှာဟုတ်တဲ့တနေ့တော့ထားပါဦးတဲ့အတီးပြီးတော့ဒီပါလေဆိုတော့အဲ့ဒီကဉာဏ်လေးတော်တော်ရှာတာဖတ်လိုက်လို့ရှိရင်တော့ဘာမှမဟုတ်ဘူးလေအဲ့ဒီနေရာ
ကတော့လည်းတော့အဲ့ဒီကြောက်ပိုင်နေတဲ့ခါဒီစကားပြောခဲ့ပါတယ်ကိုကဒီပြောလို့မှနေဟိုဘာမှအပြီးမရှိဘူးတကယ်လို့ဘုရားကဘလို့လာတယ်အပြစ်ဒုစရိုက်ဆိုတာပြောလိုက်အကုန်လုံးပြောတယ်မကြည့်ရအောင်နော်အကုန်လုံးပြောတယ်ဒီအပြစ်ဒုစရိုက်အခုဆိုလို့ရှိရင်ဆွေးနွေးနေလူဆိုတာတော့ကောင်းတာခုတော့လုပ်ရမှာပဲဆိုပြီးတော့မှကိုခမင်းလို့ပြီးတော့လုပ်တဲ့ဒုစရိုက်တွေရှိတယ်ဆိုတော့ဒီအသက်တော်မှာအဒီမှာမတည်တဲ့ပြေကိုကိုဆိုးရဲ့မိုက်ရဲ့အရာတွေအားလုံးကိုဘုရားပြန်ပြီးတော့မြင်စေတယ်ပြန်ပြီးမြင်စေတဲ့အတွက်ဘာလို့မြင်စေလဲဆိုယေရှုခရစ်တော်ကနာမရဲ့ကိုယ်ကဘုရားခင်ကိုမခေါ်ပါသေးတဲ့ဒီတနေ့တော့ဆောင်ပါနောင်တော့ဒီကောင်ဆိုပြီးတော့ယေရှုခရစ်တော်နာမဆောင်ပြီးခံရပြီးနေတဲ့ဟောတော့ဘုရားစကားပြောလာတဲ့အခါမှာချက်ချင်းပဲယေရှုကတော့ဒီကနေ့နာမရဲ့အဖြစ်တွေအားလုံးပဲယေရှုကလည်းဒီကနေ့ဒီနေ့လုံးလာမှာအဲ့ဒီနေရာမှာစပြီးတော့ယေရှုခရစ်တော်ဒီလုံးလာမှာရတယ်ပြင်ပြချင်းတော့ကောင်းလာတယ်ကအဲ့ဒီဖြစ်တယ်အဲ့ဒီနေရာစပြီးတော့ကိုရောကတော့အခုလုပ်နေတဲ့အဖြစ်တွေအများကြီးပဲရှိတယ်တချို့ဟာတွေကကိုယ့်ကိုလုံးချင်ကိုလုံးတဲ့ဟာတွေဖြစ်တဲ့အခါမှာကိုယ့်ကိုရက်ရရပြီပဲတချို့နေရာတွေကကိုယ့်ကိုကြိုးစားပြီးမလုပ်လို့မရဘူးဘာလို့လဲလို့လည်းမတတ်နိုင်ဘူးတော့ဘုရားကတော့ရှိတယ်မကောင်းတဲ့ဖြစ်တဲ့အရာတွေအပြစ်အလုံးစုံအပြစ်လုံးချင်တဲ့စိတ်တွေကိုအကုန်လုံးကိုယ်ဖယ်ပြီးပါဆိုပြီးတော့အဲ့ဒီအစာရတဲ့တက်တော့ဘုရားရှင်ရဲ့ဒီစက်ပြီးအဲ့ဒါပြီးတဲ့အခါမှာအခုချိန်မှာဆိုရင်အပြစ်အဲ့ဒီအရင်တော့ပျော်ပျော်ပြီးလုပ်ခဲ့တဲ့အပြစ်တွေအခုချိန်မှာလို့ဆိုရင်မထုတ်ချင်တော့နှလုံးသားထဲမှာယေရှုခရစ်တော်ပြည့်စုံလာတဲ့အခါမှာမပျော်တော့ဒီအမိုက်ကြိုက်တွေကတန်ရှင်းတဲ့ခန္ဓာကိုယ်နဲ့မှာဘုံတွေဖြစ်တော့ဘူးပေါ့နော်အဲ့ဒီလိုအသက်ရှင်နေတဲ့ခန္ဓာကိုယ်ကလည်းဆိုတော့အရင်တော့ဆုံးရှုံးနေတဲ့ပျော်ရွှင်ခြင်းတွေအရင်တော့ဆုံးရှုံးနေတဲ့မြတ်တာတွေအကုန်လုံးက confident ကိုယ်ကိုယုံကြည်ခြင်းရှိတဲ့အရာတွေလွတ်မြောက်ခြင်းရလာခဲ့တယ်။အရင်တော့ဆိုရင်တော့အဖြစ်ကမဖျားတဲ့ကြိုက်တာမလုပ်ပဲမလုပ်ရှင်လည်းလုပ်နေတဲ့အတွက်ကိုယ့်ကိုယ်ကိုလည်းပြီးတော့အဖြစ်တွေကိုယ့်ကိုယ်ကိုခံစားလုပ်နေတဲ့အခါမှာအမြဲတမ်းချုပ်တော်ခြင်းအောက်မှာနေရတာ။ဒါပေမဲ့အခုချိန်မှာတော့ယေရှုခရစ်တော်အဖြစ်တော့ဒီမှာအားလုံးအောင်မြင်တော်သူဖြစ်တဲ့ဒီအဖြစ်ရဲ့ကျေးဇူးတွေမှာမတည်တဲ့အသက်တာတကယ်ကိုပြောစရာကောင်းပါလေလို့ဒီမှာရှိတဲ့ဒီလိုမျိုးတော့အရောက်တဲ့ဘုရားရဲ့အသက်တာအနေနဲ့ share လုပ်ချင်တယ်ခေါ်ပြလို့ပါလေတချို့လို့ဆိုချင်တယ်ဒါပေမဲ့အတော်ဝင်နေတဲ့တော့တော့ချူပါဒီကိုလိုချင်လို့ပါလေတတိယတော်ရဲ့ဒီလိုကျေးဇူးတော်ကြပါတယ်ဒီလိုဆိုးရတဲ့ကိစ္စဆိုတဲ့တော့ကျမတို့ခုလိုကောင်းလာတဲ့ချိန်ကျတော့ပြန်ရမှာပေါ့နော်ဆိုးမှတူတဲ့ခါမှာဆိုးတဲ့သူတွေနားတယ်သူတို့လည်းဘယ်လိုပြောရမလဲဆိုတာကိုယ့်ရဲ့စိတ်ထဲမှာခံစားနေတယ်ဒါပေမဲ့ကိုလိုမျိုးပါကိုကိုပြစ်ချင်ရမှာတော့ပြစ်သားလို့တော့ဘုရားကြောင့်အဲ့လိုမျိုးလုပ်ပါလေကျမပြောတာဘုရားခင်သားမီးကိုခုနှစ်ချိန်လဲပြန်ထားတာဖြစ်တယ်ဘုရားရှင်ဂတိရှိတယ်ကျမတို့ကထားခြင်းစိတ်ရှိလို့တော့လဲတဲ့နေရာမှာလည်းထိုင်နေတော့နောက်ကြပြီးဆက်နေတာဖြစ်တယ်ဒီမှာလေးနဲ့ကျမနဲ့ဆိုတော့ဒီနေ့ပြောမှာဆိုရင်အမေရိကဆိုင်ရာတွေကခင်မြင်ပြီးတော့တန်းသွားစီတကယ်ပဲခုနှစ်မှအရှင်းပြောက်လို့သူအားဖြင့်ကျမမိသားစုနဲ့ရလာခဲ့တယ်အများကြီးကူညီခဲ့ပါတယ်ဆိုးရမယ့်ခဲ့လည်းပြောရမယ်ဆိုတော့သူ့လိုပါပဲကျမအကြီးပိုက်တာဖြစ်နေတယ်သူကမှလည်းနိုင်တယ်ဒါပေမဲ့ညရှင်အစီအစဉ်ရှိတယ်အချိန်မှာတက်တည်ခံနေတယ်ဘုရားကိုရွေးကောက်ထားတယ်ဆိုတော့ကျမတို့ပဲကျွန်တော်ရှင်းပြပြီးတော့အရောက်ဖြစ်စေရပါတယ်။ညီရတဲ့တက်တွေရှိပါတယ်ဆိုတော့ကျမပြောပြပြပါတယ်။အခုဆက်လက်ပြီးတော့ချင်းမမဲ့တဲ့စီးရီးကိုးစားမြင်ကြရဆိုတဲ့စီးရီးဖြစ်ပါတယ်။ဒီစီးရီးကတော့Praise and worship ကိုတချို့ဆိုနေကြပါတယ်။အားလုံးတူကျမနဲ့ကိုးဝယ်ကြရအောင်နော်။ပြောပါပါဘုရားရှင်ကိုဝိပုချရအောင်။ကျမတို့စိတ်ထဲမှာချီးနှောင်ခြင်းတွေမရှိဘဲနဲ့ဘုရား
မအိမ်နေနဲ့ထိုင်တော့ကိုယ့်မိရှင်တို့ရောပါရှိဆိုလည်းပြေချီးမွမ်းမယ်။ဒါကိုစားမျိုးကြီးအားဆိုစီးနေတယ်ဒီလိုကချီးမွမ်းကြလို့ရတယ်ခေါ်ပါတယ် ပေးနိုင်တဲ့အရှင်ကိုအဖလို့ခေါ်ပြရတာဘုရားကြီးဆိုတော့ဖြစ်တယ်။ဂျုံကြီးကြီးဆိုတာလည်းတကယ်လည်းတော့မလွယ်ဘူးပါဘူး။တချို့ပြောကြတယ်။မင်းတို့ကရင်းလွယ်တာလေ။မင်းတို့ဘာလဲတော့လုပ်ချင်တာလို့နော်ခရစ်တော်ဂျုံလိုက်ရေးဆိုတော့လည်းအကုန်လုံးမင်းမတော်လို့ဆိုတော့ဒီလိုမျိုးပြီးတဲ့အခါမှာတကယ်ယုံဖို့နဲ့အတွက်ကဘလောက်လွယ်တယ်လဲ။မင်းရဲ့ဒီမော်ရယ်အောင်ဆုံးစည်းနေလား။ဂျုံကြီးကြီးဆိုတာဘုရားပြပေးပါလေရတယ်။နော်ကျွန်တော်တို့လောသားထဲမှာဒီကိုယ်တိုင်ပေးတဲ့ယုံကြည်ခြင်းအစစ်အမှန်ဒီအစစ်အမှန်အားဖြင့်ကျွန်တော်ထားရလေကလွတ်မြောက်ခြင်းရတာဖြစ်ပါတယ်။ကျွန်မအဆုံးဆုံးနေလေဘုရားပေးတဲ့အစဉ်ကိုညခြင်းများဖြင့်ကိုယ်ကိုချင်းရခြင်းပါတယ်။ကျွန်မရဲ့အသက်တာတော့ဘုရားခင်တန်စင်လေးအချင်းတန်လေးအားဖြင့်တော်မြတ်မှုရဲ့အတွက်ကျွန်တော်ကိုဖန်ဆင်းခဲ့ပါတယ်။ဒီမှာရှိတဲ့ဒီကိုယ်ကမရောက်ခြင်းကြတယ်ဘုရားခင်တော်ပြုဖို့ထည့်ပေးထားတဲ့ဆုလက်တစ်ခုချင်းစီရှိမှာမိမိရဲ့ဘုရားပေးထားတဲ့ကိစ္စကဘာလဲဆိုကိုယ်ကိုသိချင်တယ်လားသူတော်ဘာလို့မသိဘူးလားဆုတောင်းပေးလို့လားအခြားဘာမှလည်းခံပြီးမစားပြောလို့လားလူမတဲ့နေရာမှာပါဝင်လို့လားတရားဒီကနာသင်ကြားလို့လားဘယ်ရာနဲ့ဖြစ်ပြခင်ကျမတို့ကိုပေးထားတယ်ဆိုတာကျမတို့
ရှိတဲ့လက်ဆောင်ကိုဖိတ်ကြည့်မှလည်းသိရဖြစ်ပါတယ်ကျမတို့ဆိုရင်ဘုရားပေးထားတဲ့တန်ဆင်အဖြစ်ဘုရားခင်ရဲ့ဘုန်းတော်ကိုပြန်လည်ပြီးတော့အသုံးခံရဖို့ဘုရားခင်ရည်ရွယ်ချက်ရှိပါတယ်ဒီညနားလည်တဲ့အခါမှာမိရဲ့စင်တာကျမတို့သက်ရှင်ရရှိတာကျေးဇူးတော်ခုနကမှလည်းပြောရလို့ပဲဒီနေ့ကျမတို့ဗာပြီးပြီးမှာဒီနေ့ကျမတို့ဒေါသပြီးပြီးမှာဒီနေ့ကျမတို့အတင်းပြောတဲ့ပြီးပြီးမှာလို့ဘုရားခင်ကျမတို့ပြီးစီခြင်းနဲ့ဝိညာဉ်ပြီးဖို့ကျမတို့ရောက်ချင်းတဲ့ဘုရားရှင်အလိုရှိပါလေဒီဘုရားပေးတဲ့တန်စီဆိုတဲ့အရှင်ဘုရားပြင်ရောက်ချင်းတဲ့ဘုရားရှင်ဘုရားပါစေ
။